ငံနဲ့တနိုင်ငံကမူဝါဒလေးတွေကွဲပြားတာဖြစ်တယ်ပေါ့နော်ဒီ great show မှာအဲဒါယောဂဖြစ်ရင်ဒါတခါခေါ်ခေါ်နေပါ냐ဆိုအကုန်လုံးကတော့ဒါသင်ထားပြီးသားเนาะဆိုပြောပြထားပြီးသားလမ်းညွှန်ကြားချက်ပေးထားပြီးသားအဲ့တော့ကမ္ဘာနိုင်ငံကြီးတွေမှာသူတို့တွေအရန်တွေအများကြီးစစ်နိုင်တယ်လူဥစုလိုက်တွေအများကြီးကူးတယ်အဲ့ဒီတဲမှာเนาะဟိုတိတ်ဆုံးတဲ့ယာကိုင်တုံးကလည်း200ခန်းတော့300ခန်းတော့လောက်ပဲရှိတယ်ဒါပေမဲ့အရန်ဆိုးဝါးပြင်းထန်တဲ့ယာကိုင်တုံးကတိတ်မများဘူးပတ်မှန်เนาะလူကောင်းလူပဲ positive ဖြစ်တဲ့လူတွေလည်းများတယ်ပေါ့အဲ့တော့သူတို့နိုင်ငံအနေထားတွေเนาะအရန်ကြီးမားတဲ့နိုင်ငံတွေမှာတောင်မှဒီစေးရုံလိုနေရာမျိုးမှာကျမရေဝန်ထမ်းရဲ့အင်အားတကယ်တမ်းအချိုးချလိုက်ပြီဆိုသူတို့လည်းမလုံလောက်ဘူးအဲ့တော့သူတို့နိုင်ငံရဲ့အယူဆကဘယ်လိုလဲဆိုတော့ positive ဖြစ်တိုင်းစေးရုံတော့မှာခေါ်ပြီးတော့သူတို့ခဲမပေးနိုင်ဘူးကောင်းနေတဲ့လူကောင်းတွေအနေနဲ့တော့အိမ်မှာပဲကွက်ကူနေပါတနက်တည်းကလူတွေနဲ့မထီတွေ့ပါနဲ့ max ပဲတက်ပါလေကောင်းလေတန်းရအောင်ဂရင်းပေါက်တွေဖွင့်ပြီးတော့တခြားလေးရှိလေကောင်းလေတန်းနဲ့အဓိကတော့နေရောင်ကြီးပေါ့အဲ့လိုထီတွေ့တဲ့ပြောင်စားပါအေးဝောင်းအိပ်ပါတက်နိုင်တဲ့မြား home stay ပဲနေပါတကယ်တမ်းအသက်ရှူကြက်လာပြီเนาะဟိုကုသမှုကိုလိုကိုလိုအပ်ပြီးเนาะ ICU treatment လို့ခေါ်တဲ့အထူးကျက်မှတ်ဆောင်တွေကိုကုသဖို့လိုပြီးဆိုတဲ့စဉ်တိုင်းစေရုပ်ဖုတ်ဆက်လိုက်ပါလာကောက်ပေးပါမယ်ဆိုတဲ့ policy ကိုသူတို့နိုင်ငံနာမှာကချမှတ်ထားပြီးသားဖြစ်ပါတယ်မြန်မာနိုင်ငံဒီနေ့ကအခုက covid နဲ့ပတ်သက်ပြီးတော့တန်ရလူနာတော်လကောင်းpositive train တော့လကောင်းမတို့ကတေချာ PPE ဘုဆုံနေနဲ့ခေါ်ပြီးတော့သူတို့ဆေးရုံပြီးတော့ positive ဆိုနေ positive center ကိုတက်တက်ပူတယ်နော်တန်တရာလူနာလက္ခဏာတွေပေါ်လာတဲ့တန်တရာလူနာကိုလည်းစောင့်ကြည့်လူနာဖြစ်နေဆေးရုံတွေမှာတင်ပြီးတော့မှဆွပ်ယူဖို့အတွက်ကိုလုပ်တယ်ပေါ့ဒါကအရင်ပထမဒီ covid ဆဖြစ်ပြီးဆိုကြရမှာတို့နိုင်ငံမှာအဲ့ policy အတိုင်းလုပ်နေတာဖြစ်ပါတယ်အခုတော့တရက်ကိုတရက်အနောက် outbreak ဖြစ်လာပြီးတော့အခုဒီ second wave လို့ပြောလို့ရတဲ့အနေအထားမျိုးမှာ outbreak ဒီတနေ့ကို100ကျော်200ကျော်အခုဆို900လောက်ထိတနေ့များလာတဲ့အချိန်မှာလည်းပဲဒီ policy တိုင်းတော့အခုချိန်ကြီးတော့လုပ်နေတော့မယ်ဒါပေမဲ့အောက်မှာတော့ပါလန်နေဖြစ်နေပြီဝင်ထုတ်ဝင်ပို့တွေဖြစ်နေပြီအောက်ကတကယ်လိုက်လို့ရတဲ့လူကတကယ်နဲ့ positive တယောက်ကိုသွားခေါ်ဖို့ထွက်တောင်း PPE ဝတ်စုံလေးဝတ်ပြီးတော့ဘယ်နှယောက်သုံးရလဲဆိုတော့မတော်ပြန်ပြီးတော့လေ့လာတွေ့ချက်ရမှာဖြစ်တယ်ပေါ့နော်သွားခေါ်တဲ့အချိန်မှာ volunteer တမား2ယောက်ပါမယ်ကားမောင်းတဲ့သူပိုက်မယ် volunteer ပါမယ်အဲ့ဒီ patient ပါမယ်ပြီးဈေးကိုရောက်ရင်အဲ့ဒီလူနာကိုပဲဆရာတယောက်ကြက်မယ်ဆရာမတယောက်ပါမယ်အဲ့လိုမျိုး PPE ဝတ်စုံလေးနဲ့အကုန်လုံးရတာဆိုတော့လူနာတယောက်တည်းကိုမတော်ကသုံးရတဲ့ဟာ PPE ဝတ်စုံလေးရောလူအင်အားရေတွက်တယ်ရောအေးဟမ်းများတယ်ပေါ့အဲ့တော့ယာနဲ့ချီလာတဲ့အခါကျရင်အဲ့လို positive သမားတွေမှာဘာမှလက်တလုံးသူ့အတွက်เนาะအသက်ရှူခြင်းဆိုင်ရာဘာပြဿနာမှမရှိနေဘူးတခြားအင်္ဂါဖွဲ့စည်းတွေမထိနေဘူးဆိုရင်မတို့ကနောက်ပိုင်းမှာပေါ့ဒီလိုစေးရုံတွေမှာတန်တရာလူနာတွေတော့ငကောင် positive လူနာတွေတော့ငကောင် swap view ဖို့အတွက်စေးရုံတင်ပြီးကုသနေတာဟာဆက်လုပ်မလာဆိုတာကတော့ဒါကတော့မိကုံးမေးစရာဖြစ်လာမယ်ပေါ့နော်အကုန်လုံးဒီအောက်ဒီမတို့ဒီအောက်ချီဝန်ထမ်းဒီအနေနဲ့ကတော့ဒါသူများနိုင်ငံလိုပဲဒီ policy ပြန်ပြီးတော့ပြောင်းတင်နေပြီလားနော်တကယ်တမ်းအခုလူတွေပြောနေလို့ stay home နေပါတကယ်တမ်း positive ဖြစ်လာပြီဆိုရင်အိမ်မှာပဲနော်ဒီလိုဒီကောင်းလေးတန်းနဲ့ရတဲ့နေရာမှာအရှောင်နေပါအရှောင်စားအိပ်ပါစားပါဆိုတဲ့ဟာတွေကတော့အလကားတော့မဟုတ်ဘူးဒါဒီလက်ကုသနည်းတစ်ခုပါပဲအဲ့ဒီ policy လေးမတို့ပြောင်းလိုက်ရင်တော့ဒီတိုင်းပဲနောက်ပိုင်းမနိုင်တော့ဘူးဆိုတဲ့အချိန်တိုင်းကောင်းတဲ့လူတွေ positive ဖြစ်တဲ့ဆိုအိမ်မှာပဲနေပါတနင်္ဂနွေလူစုလူတွေနဲ့အပြင်မထွက်ပါနဲ့ mask တပ်ပါအိမ်သားချင်းချင်းအောင် mask တပ်ပါသူတယောက်တည်းအိမ်မှာပဲ isolate သဘောမျိုးနဲ့နေပါဆိုတဲ့ဟာမျိုး policy တွေအမတို့ချက်မှတ်လာဖို့လိုပါပြီပေါ့အခုလက်တော် policy ကတော့ positive တကယ်ဖြစ်တဲ့တန်ရရှိရဆိုရင်ကျမရဲ့ဝန်ထမ်းဌာနကိုဆက်သွယ်ပါ swap view ဖို့အတွက်ကိုစေယုံတင်ပါဒီလိုလုပ်တယ်ပေါ့အခုတော့အမတို့ဘက်ကအဲအမတို့ဝန်ကြီးဌာနရဲ့တော့ဒီတမားတော်အဖွဲ့အစည်းပေါ့နော်အမတို့ကဒီ covid 19တိုက်ထုတ်တယ်ဆိုတာကကျမရဲ့ဝန်ကြီးဌာနရဲ့လမ်းညွှန်မှုနဲ့တမားတော်ဦးစီးဦးဆောင်ပြုတဲ့ဒီ team တစ်ခုရှိရပေါ့အဲ့ team ကနေပြီးတော့မှကျွန်တော်တို့ fever clinic ကြီးဖွင့်ထားတယ် fever clinic ဆိုတာမြို့နယ်တိုင်းမှာ fever clinic ဆိုတာကြားနာတဲ့ center တစ်ခုပေါ့နော်ဒီကြားနာတဲ့လူတွေလာပြသဖို့အတွက် center တစ်ခုဖွင့်ထားတယ်ဒါဒီ covid နဲ့ပဲပတ်သက်တာပေါ့အဲ့မှာလူတွေနေနေရိုးရိုးပြားလာလား covid ကြောင့်ပြားလာလားဆိုတာမသေးခွင့်နိုင်တဲ့ပြတော်မျိုးဒီ clinic ကိုလာပြီးတော့မှအဲ့မှာရှိတဲ့ကျမရဲ့ဝန်ထမ်းတွေကစမ်းသပ်ပြီးတော့မှဒါဒီ covid နဲ့တူတယ်ဒါဆိုရင်တော့ဒီလိုဈေးရုံကိုစောင့်ကြည့်လူနာဖြစ် BUI ပေါ့နော်စောင့်ကြည့်လူနာဖြစ်သွား swap view ဆိုရဲစနစ်တွေအခု trade လုပ်နေသေးတာပေါ့အဲ့တော့အရင်တော့ swap view လာဒီဈေးရုံရောက်မှယူလာဖြစ်ပြီမဲ့အခုတော့ဒီကျမဝန်ကြီးဌာနတို့ဒီရဲ့နောက်ဝန်ကြီးဆရာကြီးဝန်ကြီးတို့ရောနောက်သမားတော်တို့ဖွဲ့စည်းတွေရောအကုန်လုံးစီဝေးဆုပ်ဖြတ်ချက်တွေရတော့ဒီလို fever clinic တွေမှာလည်းပဲဒီလိုနှကောင်းတို့ဘက်ဆာယူနိုင်အောင်တို့အခု training နေစပြီးပြီး pilot study တွေနဲ့လုပ်နေပြီအဲ့တော့အဲ့လိုလုပ်နေရင်ဈေးရုံမှာရှိတဲ့ဝန်ထမ်းတွေရဲ့ဘာလို့မလဲအလုပ်လုပ်ရတဲ့ဟာလေးနည်းနည်းပြီးသွားမယ်ပေါ့နော်အဲ့တော့ fever clinic တွေမှာပဲတန်ရလူနာတွေ့ပြီဆိုရင်အဲ့တန်ရလူနာကိုတစ်ခါတည်း swap ပြလိုက်မယ်ပြီးရင်အိမ်မှာပဲ stay home ခဏနေကြပါလက္ခဏာတွေဒီတက်ပေါ်လာလား positive ဖြစ်လား negative ဖြစ်လားအဲ့အနေထားလေးနဲ့ဆက်ပြီးသွားနိုင်ရင်ဈေးဥမှာဒီလို transportation တည်ရတဲ့နော် private လူတွေနဲ့တည်ရတဲ့ဟာဝင်တော့ဝင်ဖို့တစ်ခါရော့မယ်ဈေးဥမှာတစ်ခါဒီလူနာအကောင်းကြီးတိုင်းမဲ့ဟိုပဲဒီ swap လေးယူဖို့တစ်ခုနဲ့စောင့်ကြည့်လူနာမင်းနဲ့ထားရတဲ့ဟာလေးတွေဝင်တော့ဝင်ဖို့တွေရော့လာမယ်ပေါ့နော်တကယ်တမ်းအုပ်စုလိုက်အများကြီးအများကြီး positive ဖြစ်လာတဲ့အခါကျရင်အခုလက်တော်လုပ်နေတဲ့ guideline တိုင်းဆက်သွားရင်တော့မနိုင်မနှင်းနေအခုလည်းဖြစ်နေပြီပေါ့နော်တကယ်ဒီ positive center တွေဖောင်ကြီးတို့လိုမျိုးအခုဆိုရင် waiver ကြီးတို့ town cloud တို့မှာအရန်ပြည်နေတဲ့အတွက်ကြောင့်ဖောင်ကြီး center မှာတော့အကုန်လုံးဟိုဒါ positive ပြေးလိုက်ပြီးအရင်တော့
positive ထွက်တဲ့လူနာတွေအကုန်လုံး negative ဖြစ်ပြီးဆိုရင်သူတို့အိမ်ပေးမပြောင်းဘူးဘာလို့ဆိုတော့စိတ်မချလို့အပြင်နေထွက်ပြီးတော့တခြားလူတွေထပ်ပြီးကူးချက်နိုင်တာဖြစ်မှာမို့လို့ဖောင်ကြီးရှီကိုသွားပြီးတော့သူတို့ quarantine တက်နောက်ထပ်နှစ်ပတ်ဝင်ခိုင်းနေစိတ်ချရတော့မှပြီးပြန်တယ်အခုကတော့ guideline တွေပြန်ပြောင်းသွားတာပေါ့နော်အခုကတော့ဒီ patient တယောက်ဒီ positive ဖြစ်ပြီးသား patient တယောက်ဒီယောဂလက္ခဏာနောက်ဆုံးပြပြီး17ရက်ကြာလို့ရှိရင်သူ့ရဲ့เนาะဒီ covid 19က still ပေါ့နော် positive tested level positive ကနောက်ထပ်3လအထိဖြစ်နေနိုင်တယ်တချို့တွေကတော့ချက်ချင်း negative ပြန်ဖြစ်သွားပြီးကောင်းတာမျိုးလည်းရှိနိုင်တယ်လို့3လအထိလည်း positive ဖြစ်နေနိုင်တာဖြစ်သေးရဲ့ဒါပေမဲ့ယောဂလက္ခဏာပေါ်ပြီး17ရက်ကြာရင် तू ကသူ့ရဲ့သူများကိုကူးစက်နိုင်တဲ့နှုန်းကကျသွားပြီဒီ virus ကပြင်းအားသိမ့်မရှိတော့ virulency ရော့သွားပြီအဲ့အတွက်ကြောင့်လို့ကိုမတို့ guideline က patient ဒီ positive ဖြစ်တဲ့ patient တယောက်ဒီတော့ပြန်ပြီးတော့ swab ဖြစ်မယ် and negative ဖြစ်တာဖြစ်စီမဖြစ်တာဖြစ်စီ तू က negative ဖြစ်ရင်တော့သေုံပြေးစင်းပြီအဲ့လိုပဲမဟုတ်ဘူးလက္ခဏာပြောက်ပြီးလက္ခဏာနောက်ဆုံး symptom ပြောက်ပြီး17ရက်ကြာရင်သူများကိုကူးစက်နိုင်ချိန်နှုန်းကကျော်နေတာဖြစ်တဲ့အတွက်အခု home quarantine နှစ်ပတ်နဲ့အမတို့ကပေးပြန်နေပြီအဲ့လိုမှသာလေအမတို့ရဲ့ quarantine center ရောသေုံတွေရောအကုန်လုံးကအမတို့ကဒီဘက်မှာသေုံမှာတွေပုံနေလို့ရှိရင်ထားပြနေရမှာရှိတော့ဘူးလူဝင်အားတွေအရန်မိုင်ဝင်နိုင်အရာတွေအရန်ပြုံးကြည့်ရဲတုံးရတဲ့ resource တွေအရန်ပြုံးကြည့်တယ်ပေါ့နော်မနိုင်မနှင်းတွေဖြစ်လာတော့မှဖြစ်ပါတယ်အဲ့တော့အခုဒီ policy တွေအကုန်လုံးကလည်း fever clinic တွေမှာနောက်တစ်ခုကတန်မှန်ပြတော့ရက်ကွက်ထဲရဒီအထူးတွေဈေးကူကန်လို့နေရာမျိုးတွေမှာမတော့ PPE ဝတ်နည်းတွေခြုံနည်းတွေကိုတရားစနစ်တရား training ပေးပြီးတော့ဒီနှာခေါင်းထုတ်ပတ်ဆိုင်ယူရတဲ့ဟာလေးတွေတရား training ပေးပြီးယူလိုက်ဖို့အတွက်ကိုလည်းအခု policy တွေပြန်ပြီးတော့ change တာတယ်ပေါ့အဲ့ဒါမျိုးသာလုပ်လိုက်တယ်ဆိုရင်အခုမတော့ private သမားတွေရောအပြင်ကအထူးတွေ GP ပေါ့နော်ဒီလူတွေဈေးကူကန်ကဆရာဝန်ပေါ့ဒီအစိုးရဝန်ထမ်းမဟုတ်တဲ့ဆရာဝန်တွေအကုန်လုံးပူပေါင်းပြီးအကုန်လုံးဖြန့်ကျက်ပြီးအကုန်လုံးလိုက်မယ်ဆိုရင်ဒီလိုအစိုးရစေယုံတွေမှာပဲပုံနေတဲ့ဝင်တော့ဝင်ပိုးလေးတွေကရော့ကျသွားပြီးတော့ဒါနိုင်လာမယ်ပေါ့ဒါတော့မှအုပ်စုလိုက်အများကြီး positive ဖြစ်လာပြီးဆိုရင်ဝန်ထမ်းတွေအကုန်လုံးကကမောက်ကမောက်ပေါ့နော်မနိုင်ဝန်ထမ်းပြီးလုပ်နေရတာမျိုးတော့ဖြစ်ပါလိမ့်မယ်ဟုတ်ကဲ့ပါအဓိကတော့ swab ပြူတာပေါ့နော် swab ပြူတာဆိုတော့ဒီနှာခေါင်းလေးကနေဒီနားချက်တောင်လိုပြူလေးပဲရှည်ရှည်လေးပေါ့နော်ဒီနားချက်တဲ့ဒီခေါင်းစာလေးလိုနဲ့ရှည်လေးအဲ့လားလေးကိုဒီနှာခေါင်းလေးကနေနှာခေါင်းနိုင်ရင်အတွင်းသားလေးတဲ့ဟိုးအထဲတဲ့ဒီတစ်ချက်ပါပဲအဲ့တချက်ကလေးကိုဒီတကယ်ယူနေကြကျွမ်းကျင်တဲ့ဆရာဝန်တွေဆိုရင်အာဒီ10မိနစ်လောက်အတွင်းမှာဖြတ်ဆူယူသွားနိုင်တယ်ပေါ့နော်အဲ့တော့တိတ်မကြတဲ့အတော့အတွင်းမှာယူသွားနိုင်ပြတယ်ကိုကငင်းငင်းလေးသူခိုင်းတဲ့အတိုင်းလေးပုံမှန်လေးလုပ်လို့ရှိရင်နားကျင်တာမျိုးမဟုတ်ပြီမဲ့နည်းနည်းလေးပေါ့ဟိုကိုတဲ့ကိုတစ်ချက်နှာခေါင်းထဲဝင်သွားတာဖြစ်တဲ့တော့ကတိကောင်လေးတော့ဖြစ်မယ်။အာနာချီခြင်းတလူရားတလူပုံစံမျိုးဖြစ်မယ်။အဲမျက်ရည်လေးတွေနည်းနည်းဝဲမယ်ပေါ့။ဒါလောက်ပါပဲပေါ့နော်။ဒီအာခေါင်ယူရင်လည်းအဲ့တိုင်းပဲပေါ့။အာခေါင်ယူရတဲ့အချိန်မှာနည်းနည်းဟိုလူတွေကအဲမျက်ရည်ဝဲတာတို့ချောင်းဆိုးတာတို့အလိုဟတ်တာတို့ပါလို့ဖြစ်တဲ့တယ်။ဒါလောက်ပါပဲ။အရန်ကြောက်စရာလည်းမလိုပေါ့နော်။ကိုကဒီကနေ့ထိတွေ့မှုရှိသွားပြီဆိုအဓိကကို positive negative ကွဲပြားဖို့လိုတယ်။ကိုပြရတဲ့အခါကျရင်ကိုဒီ positive ဖြစ်တယ်ဆိုတော့ positive ရဲ့ guideline တိုင်းကိုဆက်သွားမယ်။ negative ဖြစ်နေသေးတယ်ဆိုလဲကို negative ပဲ။ဒါပေမဲ့ကိုက negative ဖြစ်နေသေးတဲ့အတွက်တခြားသူတွေကမစစ်ရသေးတဲ့လူတွေဆိုရင်အကုန်လုံး positive လို့ကိုကကိုမှတ်ထားသင့်တယ်။ဘာလို့ဆိုတော့ကိုရှိကိုကိုမဆက်လာအောင်ပေါ့။အဲ့တော့ကိုက positive တမားနဲ့ထိတွေ့မှုရှိပြီဆိုရင် positive negative ကွဲပြားဖို့အတွက်စစ်ဆေးမှုကလည်းဒါပြမရေးဝန်ကြီးဌာနရဲ့ guideline တိုင်းပဲပေါ့နော်။ညွှန်ကြားချက်တိုင်းပဲစစ်ဆေးမှုခံယူပါပေါ့။သွားတာတွေလည်းကိုမကြောက်ပါနဲ့။တက်နိုင်သမျှတော့ဒီ line board တွေကိုတော့ဒီလိုတော့ဒီသွားခေါ်တဲ့လူနာရှင်တွေကိုတက်ပုံမြိုက်ဖို့ဗီဒီယိုမြိုက်ဖို့အကုန်လုံးလဲဒါညွှန်ကြားချက်တွေနဲ့လုပ်နေပါပြီပေါ့နော်ဒီချာလဲတင်းတင်းကျပ်ကျပ်ပြီးလုပ်နေပါပြီဖြစ်တဲ့အတွက်တခုခုဆိုရင်ကိုကမတက်ကြွန်းပဲမတိတဲ့အခါကျတော့အိမ်မှာပဲကိုကကိုကုတ်နေပြီးအရန်ဆိုးရတဲ့အခြေအနေမျိုးဖြစ်သွားစေနိုင်တယ်အဲ့တော့နီးစပ်ရာကုမျိုးနယ်ကျန်းမာရေးဌာနတော်၎င်းဒီကုမျိုးနယ်ဒီရဲ့ fever clinic ကို၎င်းကိုရဲ့ယောဂလက္ခဏာတခုခုထူးခြားတာမျိုးတော့မတင်ကားစရာတွေ့ပြီးဆိုလို့ရှိရင်ဒါအကြောင်းကြားပြီးတော့လိုအပ်တယ်လို့ဆက်လက်ဆီဂျစ်ဖောင်ရဲ့တင့်နေဆိုတာလေးကိုပြောချင်ပါတယ်အဲ့တော့ covid ကကြတော့အခုကလေတက္ကသိုလ်လုံးနဲ့ဖြစ်နေတာပေါ့နော်တက္ကသိုလ်လုံးဖြစ်နေတယ်တက္ကသိုလ်လုံးမှလည်းဒီလိုပဲအခြေလေတိုက်ခိုက်နေရသေးတဲ့အနေအထားမျိုးဖြစ်နေသေးတယ်ပေါ့အဲ့တော့ဟိုလူအလုံးအနေနဲ့မြန်မာနိုင်ငံမှာလည်းကူးစက်မှုတွေကတနေ့တနေ့များပြားလာတာဖြစ်တဲ့အတွက်ဘယ်နေ့ဘယ်ချိန်ကကိုရှူရောက်လာမယ်ဆိုတာဒါမသိနိုင်ဘူးကိုဒီလည်းတနေ့တနေ့ဒီချိန်ချိန်မှာ positive ဖြစ်သွားနိုင်တဲ့လူဖြစ်တယ်အဲ့တော့ဖြစ်လာမှတော့ကြိုတွေးကြောက်ပြီးတော့ဟိုအိမ်မပျော်စားမွေဖြစ်နေတာဆိုရင်မျိုးဆိုရင်တော့ဒါကိုရဲ့ကုကံအားကိုကြာစင်းအောင်ကွက်ကိုလုံနေတယ်လို့ဖြစ်ပြီးတော့ဒီပိုးကိုလက်ရက်ခုံလို့ဖြစ်နေပါလိမ့်မယ်အဲ့တော့ဒီ virus ပိုးနဲ့ပဲเนาะကာလအတော်ကြာရှင်တန်ပြီးအတူတူတကလက်တွဲသွားပြီးတော့ဒီ virus ပိုးကိုရှိကိုမလားအောင်ကိုကခုခံအားကောင်းနေအောင်ပုဂ္ဂိုလ်ကိုဖြည့်တင်းထားပြီးတော့တတ်နိုင်တဲ့မြတ်ကိုရှိကိုမကူးစက်အောင်ကာကွယ်မှုနည်းလမ်းကြီးတွေကိုစီကတ်တကြလေးလိုက်နာခြင်းအားဖြင့်ပေါ့နော်ဒီယောဂကိုအတူတူကပူးပေါင်းတိုက်ချုပ်ကြပါလို့ပဲအကြံပေးချင်ပါတယ်ပေါ့နော်အခုဆိုရင်တနေ့တနေ့ကူးစက်တဲ့လူအများများတဲ့အခါကျတော့အရင်တော့ဆိုလို့ရှင်တနေ့လုံးမှာ၄-၅ရောက်၁၀ရောက်လောက်ပဲတရက်တရက် positive တွေ့တာအခုဆိုရင်ညာနဲ့ချီတက်လာပြီပေါ့နော်အဲ့တော့ညာနဲ့ချီတက်တဲ့လူတွေရဲ့ data အချက်လက်အသေးစိတ်တွေကိုလည်းဘယ်သူမှမဖော်ပြနိုင်တော့ဘူးအဲ့တော့ဒီအချိန်မှာကိုဘလိုလေးပေါ့နော်လူဆိုတော့ကြိုးစားခြင်းစိတ်ကလေးပေါ့နော်ကြိုးစားခြင်းစိတ်ကလေးဟိုအဲဟိုနာမည်ကြီးကျင်တာတော့မဟုတ်အရင်တော့ကဒီ covid 19 positive ဖြစ်ပြီဆိုနာမည်ကြီးကြပြီလေဘာလို့လိုင်းပေါ်မှာတက်လာပြီဘသူကပြဘယ်တိုင်းဘယ်ရက်ွက်ဘယ်မျိုးနေဆိုတော့နာမည်ကြီးတော့အခုဆိုရင်ဒီ covid positive ဟာဒီ
ချင်းချင်းပြောရမယ်ဆိုလို့ရှင်အခုကအိုရောရောကြောက်ရောရောဖြစ်နေပြီ positive ဖြစ်တဲ့လူကအများကြီးဖြစ်လာတဲ့အခါကြတော့အဲ့တော့နော်ဒီအဲဒီအချိန်မှာကိုကိုကူမကူးဆက်အောင်နေနိုင်တဲ့လူကသာလဲပို့ပြီးတော့ဒါတမို့ရှိရလို့ပေါ့နော်ဘာလို့အများကြီးကကူးဆက်နိုင်မှု chance ကအများကြီးဖြစ်နေပြီပေါ့အရင်တော့ကကိုဗစ် positive ဖြစ်သွားရင်နာမည်ကြီးသွားမယ်အခုကကိုကိုကူပေါ့နော်ကိုဗစ်ကိုဒီပြောစပတ်တွေအောင်ပေါ့အဲမြန်မာနိုင်ငံမှာအုပ်စုလိုက်ပြီးဘလို့ကူးဆက်တဲ့အချိန်မှာငါတို့ကအဖြစ်မကူးဘဲနဲ့ကြံခဲ့တဲ့လူတွေပေါ့အဲအဲ့လိုပုံစံမျိုးဖြစ်အောင်နေကြပါဒါနော်စီကန်းကြလေးနေကြပါလို့တိုက်တွန်းပေးချင်ပါတယ်ရှင်ဟုတ်